ဟုတ်တယ်လို့ပဲနော်အဲ sorry မိုက်တယ်ပါအဲမိုက်တယ်နော်ဟုတ်တယ်လို့ပဲသူကရတော့ဩဟုတ်ပါဘူးဟုတ်ဒါကဘီအဲဟုတ်ပြီဘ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 ီဆိုဘီဆိုဘီကဲမဟုတ်ဘီကဲဘီမဘီမမဟုတ်ပါဘူးဘီကဲဘီကဲဟုတ်ပါဘူးဟုတ်ရောအဲ့တော့ဆိုဟုတ်ရယ်ဟုတ်ဟမ်ဟိုတူကောင်းကောင်းသိနေတယ်မမတောင်းသိနေတေချာဝိုက်တာခနဲ့ဘယ်သူလဲဟိုဟာလားလင်းလင်းလင်းမလားလင်းလင်းလေဟုတ်တယ်အေးလင်းလင်းလေအဲ့ဒါဟိုဟာကဟိုဟာကခေါင်းပြီးနော်ခေါင်းပြီးနဲ့လင်းလင်းဆိုတော့ခေါင်းခေါင်းပြီးနဲ့လင်းလင်းဆိုတော့ဘီခေါင်းလင်းခေါင်းပါခေါင်းလင်းလေမဟုတ်ပါဘီဘီဘီရဲ့ဘီရဲ့ဟိုဟာလင်းနေတဲ့ဆိုဘီလေးတထုံဘီလေးဟုတ်တယ်မဟုတ်ဘီလေးတို့ဘီလေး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 တထုံပါဟောချိုက်ကြည့်ချိုက်ကြည့်ဟဲ့ဘီလို့ပဲဆိုရင်ဒါ30နဲ့30နဲ့စာရီးပြတင်နေပြီ30နဲ့30နဲ့ပေါင်း30စာတင်ညာရဲ့မှာတဲ့ဆိုမှာတော့ဟာပါတယ်ဟာပါလေဟို30 30 30ကဆိုတော့30ရာဝတီ30 30ဟောချက်ချင်းတာဟုတ်ရပါဘူးလေလေလေပါပါအဲ့လေအဲ့ကောင်မှလည်းမမြင်ရဘူးကွာ။ဟိုဝိုင်းရတဲ့မျိုးတွေနဲ့။ဟိုဝိုင်းရဘလို့ရတယ်။ဒါရပါကြီးလည်းနဲ့ကောင်းလား။ဟုတ်အောင်ဘာကိုကြမ်းလေးချင်ငန်းလုံးနေတာပါ။ဟဲ့ဟဲ့လေးချစ်အရှိရပါလေ။အရှိရပါ။တဲတဲတောင်းနေအဲ့လိုပါ။တဲလား။တဲတဲတောင်းနေမဟုတ်ဘူး။အေးတဲလား။အဲ့ဒါဘာကြီးလဲလို့။တဲတဲတော့တဲပဲ။တဲတဲဟုတ်ပြီတဲ။တဲတဲတဲ။တဲကောင်းတဲကောင်းတဲကောင်းတောင်းချက်ကိုကောင်းနေပါလေ။ကောင်းတာကတော့ကျွမ်းတယ်နော်အဲ့ဒီတော့တမ်းပါလားအလို့ရပြီကောင်းတာတည်းကုန်မနေဝဒနာတွေဝဒနာအားလုံးဟာပါအရှိအလေးကပေါင်အဟုတ်ပြီပေါင်ပဲပေါင်ပေါင်ပေါင်နောက်ကပါလေအဲအရှိရှေ့ကနောက်ကပါချင်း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 မောဟိုကပါလေချင်းမောနောက်မှာပါအရွက်ချင်းလေဟုတ်လားမဟုတ်ဘူးဟိုအမြုပ်မြုပ်ပလုံစီလေးတွေဘီယာရီလားမသိဘူးအော်ဘီယာမဟုတ်ပါဘူးကိုတောက်တောက်ချင်တာလည်းမြင်တယ်တမ်းမယာကြော်ကြော်ကြော်နေမလားဟုတ်တယ်အကြော်နေအကျော်ရည်ဆိုတော့တမ်မယာအကျမဟုတ်တမ်မောင်ကျော်မဟုတ်ချင်းချင်းမောင်ကျော်ချင်းမောင်ကျော်ချင်းမောင်ကျော်လေမတင်ဘူးဟာချင်းမောင်ကျော်ပြောတာအစားကျင်တာကောင်းတယ်အခုထမတာပြီးကဲနေတာဒါဒါကဲဟုတ်ကဲကဲနေကြပါဘူးအင်းနော်ကဲဟိုကဟိုကဟိုကပါလိတဲ့ဆယ်လို့ဟာယူလာတယ်ဆယ်တက်တမန်တက်တမန်ရေလောင်တမန်ရေလောင်တမန်ရေလောင်တမန်ပါလိဆိုရေကြောက်ကြောက်ဒါကြောက်ကြောက်ကြောက်တည်ကြရဲ့ကြောက်ဆယ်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 ဟုတ်ပြီကြောက်ဆယ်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 ကြ